นัสสุรามิวะตะมันลุริหะไม่จีวรหลอกอองกูตรุตะโกอย่างเนี่ยตอกป่าเด้พระเจ้าเลยรู้สึกนี่สาวิจังก็มาปาลิสาวิมามัดดันเต็นทะราเลยตะคุชิติโหจังมาสิหันน่อตะบ้าหามหาตะเมยะตกกูยุดเด้มหาตะเมยะตกกูยุดเด้คะณัตติกาจีญูเร่เด้ถ้าบ่มหาตะเมยะตกยุดถ้ากูณัตติกาฉิดเด้หลุตรุเปล่า ไอ้เรื่องมหาตมียะตกกูมันยุดတော့ဘာဝင်ချင်ကနတ်တွေကသူ့ကိုချင်ညိုကြတာဒါတို့ခေါ်ကြတယ်အဲ့ဒီအချိန်မှာရဟန်းတစ်ပါးတော်ထဲမှာတော်ကြောင်လေးမှာမဟာသမယသုတ်ရွတ်ပြီးတော့နတ်သမီးကဒါတို့ခေါ်တဲ့ခါကြတော့ရဟန်းကဘာတောင်းဆိုတော့ဆိုရင်နတ်သမီးကိုသူ့ကိုကြည့်ကျင်နေတဲ့သူ့ကိုပြနိုင်မလားပေါ့เนาะအဲ့တော့နတ်သမီးကဘာပြောတော့ ကိုယ်တော့ပြလို့မရဘူးတဲ့เนาะတတ်တည့်ရဲ့အရှိန်ဟောဒီတိုင်းပြလို့မရဘူးတဲ့ပြလိုက်မယ်ဆိုရင်ကိုတော့ကြီးနိုင်မှာမဟုတ်ဘူးဆိုပြီးတော့ဒီပြန်မကြည့်ခြင်းနဲ့သူ့ရဲ့လက်ညှိုးလေးပဲကြည့်လို့ဆိုပြီးတော့ចောင်းပြင်းမဲ့ကနေပြီးတော့နတ်သမီးကတော့ဖောက်ကလေးကနေပြီးသူ့လက်ညှိုးလေးကိုထက်လိုက်တာတချောင်းလုံးလင်းထိန်သွားတယ်ဒါတကူနဲ့လှုပ်တာမဟုတ်ဘူးသူ့ရဲ့သဘာဝခန္ဓာကိုယ
တ်တဲ့အနေအထားမျိုးအဲ့ဒီလိုမှတ်တမ်းလေးတစ်ခုတွေ့တော့ဒါကြောင့်မို့လို့နတ်တွေဘာတွေကလူကိုပြလို့ရှင်ပုံစံတစ်မျိုးပေါ်ပြီးတော့ပြရတယ်လူကတကယ်နတ်အစ်စ်ကိုလူတွေဟာကြည်ရဲတဲ့သဘောမရှိဘူးပေါ့နော်ကြည်ရဲတဲ့သဘောမရှိဘူးသူ့ပုံမှန်တဏ္ဍာန်အတိုင်းကိုကြည်နိုင်ဖို့ရမလွယ်ဘူးကြည်လို့ရတဲ့နတ်ကတော့ဒီလူတွေမှာဝင်းဝင်းပူရတဲ့နတ်ဆုံးနတ်ပဲလောက်ဖြစ်ရှိမှာပေါ့နော်အဲ့ဒါလောက်ပဲကြည်လို့ရမှာပဲဟိုးကောင်းကင်ဘုရားတကိုးကြည့်တဲ့နတ်တွေကတော့ကြည်လို့မရဘူးသူဆွတ်လို့တယ်နတ်ရဲ့သဘာဝအလွန်ဟိုရင်းဖြစ်တယ်ဆင်းနတ်ကလည်းပဲလူလိုပဲဆင်းရဲတဲ့နတ်တွေရှိတယ်မြတ်စွာဘုရားလက်ထက်တုန်းကဥတ္တရမာတာတို့ပုဏ္ဏပတုဥတ္တရမာတာတို့ဆိုတာရှိတယ်သူတို့ကိုပိတ္တဆာလို့ခေါ်တယ်ပိတ္တဆာဆိုတော့မြေပုပ္ပလူသို့တော့သူတို့ဟာအပေလေးဝန်သားတွေမဟုတ်ဘူးစတုမာတွေနှမျိုးတွေမှာပါတယ်ဆင်းရဲတာမှတမန်လူတယောက်တည်းဆင်းရဲတယ်သူတို့သူတို့ဆင်းရဲပြီဆိုမှပို့ဆင်းရဲတာလူဆင်းရဲတာကိုယ့်အကိုလောကန်ဆာလို့ရသေးတယ်သူတို့ဘဝမှာဆင်းရဲပြီဆိုရင်ဆားစရာမရှိဘူးဘာလို့ဟာတော့ဆိုရင်လူတွေစွန့်ပစ်ထားတဲ့ဒီအစာကျွင်းစာကြံတွေလိုက်ရှာကြံပြီးတော့အဲ့ဒါစားရတယ်လို့ဆိုတယ်။တရက်တော့ဒီအဲ့ဒီပိတ္တဆလို့ခေါ်တဲ့စတုပါရီနှစ်မျိုးတည်းမှာအပါဝင်ဖြစ်တဲ့အလွန်ဆင်းရဲတဲ့ဘုံမဆုနာမြတ်စွာဘုရားတရားပွဲကိုရောက်လာတယ်။သူလာရင်ကတော့သူ့သားလေးနဲ့သမီးလေးကိုတက်ကဆွဲပြီးတော့သူလာတာ။ဘာအတွက်လာတာတော့ဆိုရင်လူစုလူဝေးမြင်တဲ့အခါကျတော့မတော်တဆစားစရာလေးတွေအောက်ဖိတ်ချနေရင်သူယူစားဖို့လာရင်ပဲ။ခောက်စားမယ်ဆိုတဲ့ရွယ်ချက်လေးနဲ့သူတို့လာတာ။ဟိုရောက်တဲ့အခါကျတော့မြတ်စွာဘုရားတရားဟောနေတဲ့အတန်ကိုသူချားလိုက်တော့အစာရှာဖို့မေးသွားပြီးတော့ဘုရားတရားတော်ကိုနားဆိုင်ပြီးထောင်းနေ။ထောင်းနေတဲ့အချိန်မှာတားငယ်သမီးငယ်တွေကစားလာပြီဘာလို့ရနေတာတော့ရှားပါတခုခုရအောင်စားစရာစားလာပြီ ਨੇ ပြောတဲ့အခါကျအဲ့ဒီမှာသူကသူ့သားသမီးတွေကိုဆုံးမတာလေးရှိတယ်။ငါသားငါသမီးကိုတိတ်တိတ်နေကြတိတ်တိတ်နေကြဟိုမှာဘုရားတရားဟောနေတယ်။ငါတို့အဲ့ဒီတရားမသိလို့ဒီဒုက္ခရောက်နေတာ။အဲ့တရားကိုမင်းတို့သိချနားဆိုင်ထောင်။ပိယောလောကေသကောပုတ္တောပိယောလောကေသကောပတိ။လောကမှာကိုယ်သားသမီးကိုကိုချစ်တာပဲတဲ့။ကိုယ့်ရဲ့ယောက်ျားလည်းကိုချစ်တာပဲဒါပေမဲ့လို့ငါအဲ့ဒီမင်းတို့သားသမီးတွေချစ်တာတဲ့ဟောဒီတရားကိုပို့ပြီးတော့ငါမျက်နှိုးတယ်ငါတို့ဒီတရားမသိလို့ဒုက္ခရောက်နေတာလို့သူ့သားသမီးတွေကိုတိုးတိုးနေဖို့ပြောပြီးတရားဆက်နာတာတရားဆုံးမှသူသောတာပန်ဖြစ်သွားတယ်ဒါပေမဲ့သူပြိတ္တာဆိုရင်သောတာပန်မဖြစ်နိုင်ဘူးအပယ်လေးဝန်သားဆိုရင်သူဟာအပယ်လေးဝန်သားမဟုတ်ဘူးစတုပါရီနှမျိုးတွေကနတ်ဆင်းရဲနတ်မွဲလို့ပြောရမှာပဲဖြစ်တယ်ပေါ့အဲ့ဒါလိုအလွန်ဆင်းရဲတဲ့ဘဝမျိုးတွေလည်းပဲလောကလူတွေဟာ
တော့ကမှာတရဝါရီဟာရောက်ရှိလာကြတယ်ဗော။